လုံးမလုံးပါလေလေနှစ်နှစ်ကျော်သုံးနှစ်နီးပါပေါ့လေအခုဘာလုံးနေလဲဆိုတော့ကံကောင်းတယ်ကွာသူများတွေကမကြိုက်ရဘူးဦးဆိုင်တို့ကတော့ဒီဇလန်းတွဲလေးပေါ့ဘိုဘိုအန်တာတိန်မန့်ကစရိုက်တယ်ဦးဆိုင်ကဘိုဘိုအန်တာတိန်မန့်ကတကြံအတွက်သူတို့ရိုက်တာတကြံဖူးစာတဲ့အဲရိုက်တော့ဦးဆိုင်ပါတယ်မင်းသားလေးကလွှမ်းပိုင်နောက်ပြီးတော့မေတိုးခိုင်နောက်ပြီးတော့စပော့တ်ဇဘိုဆိုင်ကစပော့တင်းလောက်တဲ့အမျိုးသမီးဦးဆိုင်ကအဲ့မှာကာရက်တာဘောစီပေါ့ကွာဦးဆိုင်ကာရက်တာလေးပေါ့ဘောစီပေါ့အဲ့အဲ့လိုပေါ့ဟိုသမီးတယောက်ရှိရမေတိုးခိုင်ပေါ့ကိုယ်သမီးကအဲ့လိုမေတိုးခိုင်လောက်တဲ့အချိန်မှာအဲ့ရိုက်နေတော့ဒီဘောစီကိုဘောစီကွာဘောစီသူ့ရုံးကိုသူ့လာလာနေတော့အဲ့ဘောစီမှဖြစ်ဖို့အတွက်သူ့လောက်လိုက်တာရအောင်ပေါ့ရအောင်ယူလိုက်ပြီးတော့သမီးအတွက်ပေါ့ယူလိုက်ပြီးတော့အဲ့လိုဇက်မျိုးပေါ့လောက်ရတာပေါ့ဦးဆိုင်ငယ်တဲ့အချိန်တော့အသားလည်းဖြူတယ်လေဂျပန်စက်သားကြီးလောက်လိုက်ရတာပေါ့ဘဲနက်ကြီးနဲ့ထိုးပေါ့အမမစခွဲတာအယုတ်ကမစခွဲတာလင်းကားယုတ်ပေါ့အဲ့ဒါမစရိုက်အဲ့ဒါရိုက်တော့ဖိုက်တင်းတွေကဥုံးမြင့်နဲ့ဇတ်သိမ်းပါဥုံးမြင့်အိမ်မက်တရာမှာဥုံးမြင့်ဇတ်သိမ်းမှာဒုဗမာရက်လဲဆိုတော့ဟိုးဘက်ထောက်ကြံပဲအခုဆိုရင်ခေါ်တာဖြစ်နေပေါ့တလိဆိုင်အောင်ဖြစ်အဲ့မှာတော့ရိုက်တာရိုက်တော့ဟိုးတောင်ကိုအမြင့်ပေါ်ပြုတ်ကြမှာဥုံးမြင့်ကဂျူဒိုနဲ့ကင်ပေါက်တာပေါ့သူတို့ကအဲ့လိုရိုက်တော့ဆိုတော့ငဲတဲ့အချိန်ဆိုတော့ဆိုင်နေမဖြစ်ပါမလားရိုက်တာပေါ့ပိုးကကြွားနေပြီလေပိုးကကြွားနေပြီဆိုတော့ဂျူဒိုနဲ့ကင်ပေါက်တာတောင်အောက်ကိုပြုတ်ချရမယ်ဆိုတော့ဦးဆိုင်ကိုအောက်မှာဖမ်းမဲ့လူက2ယောက်3ယောက်လောက်ရယ်ကင်မရာတစ်လုံးရယ်အပေါ်မှာကင်မရာတောင်းလို့နှလုံးပေါ့အဲ့လိုဦးဆိုင်ကြလာရိုက်မယ်ဆိုဦးမြင့်လည်းကင်ပေါက်လိုက်ရဦးဆိုင်ကြတာ3လေးနှစ်ပတ်3ပတ်လောက်ကမြင်းကြီးနဲ့ဖြစ်သိနေတယ်ကိုယ်ကလည်းသိတယ်အဲ့5ပတ်လောက်ကျော်တော့ခါမှာမြင်းနဲ့မကြည့်ရအောင်လေသာမကြဖုဖုဖုဆိုအောက်မှာဦးဆိုင်ကိုစောင့်ကြုံနေတဲ့ဖမ်းဖို့အပွဲကဝယုံသုံးကကင်မရာလေးဝယုံသုံးကပဲအဲ့တခုတော့ပယ်ပယ်နဲ့လောက်ခဲ့ရတယ်ဒီဥစားပေါ့ဟိုအဲ့ဘက်မှာအဲ့ဖုံးကြောင်းကွာထောက်ကြနားမှာပါဖုံးကြောင်းရှိရအဲ့မှာတော့တောင်ကုန်းမြင့်တယ်အခုကတောင်ကုန်းနေမရှိတော့ဘူးပေါ့အဲ့မှာတော့ရိုက်ခဲ့ရတာချာကူလီနှာဘူးကာရက်တာအပီပေါ့အရင်တော့ကဝင်းမြင့်တို့နိုင်ငံတော်ဦးဝင်းမြင့်တို့ဦးအေးချူလေးတို့ဆိုတာဦးအေးချူဆိုတာအရင်တော့ကရန္နာဘုံမှာလေသူကမင်းသားပဲလုံးလုံးတဲ့သူကအဲ့ဗီလင်းလောက်ရတာဗီလင်းလောက်ရတာသူဦးအေးချူကအရန်ကိုဗီလင်းအရန်အောင်မြင်သွားတာဦးဆိုင်လေးလုံးရင်းလုံးရင်းနဲ့ကာရက်တာကဗီလင်းပဲပေါ့ဗီလင်းပဲဆိုတာလူကြမ်းမဟုတ်ဘူးနာဘူးကကြာကူလီအဲ့လိုခရိုင်တာဖြတ်သွားတာဗျာဘူဆိုင်ကအရင်တုန်းကဟိုဘလို့ဖြတ်လဲဆိုဟိုးတုန်းကဒီပရိသတ်တွေထဲမှာမင်းဟိုမင်းကလေးတွေပေါ့မင်းကလေးတွေဦးဆိုင်တွေ့ရက်မုံတာဟာကြာကူလီလာနှာဘူးကြီးလာဆိုဦးဆိုင်နာမည်ဆိုင်အောင်တဲ့ဆိုနာမည်ဟိုပြောက်သွားတာပေါ့အဲ့လိုပြောက်သွားတာအဲ့လိုဖြတ်တာကောင်းမလေးတွေဆိုရက်မုံတာအရန်မုံလွန်အားကြီးရဲ့အဲ့ဒါပြန်စဉ်းစားရဦးဆိုင်သည်အော်တို့မုံကြီးဘာလို့မုံတာလဲပြန်စဉ်းစားတော့ငါတို့မုံကငါလောက်ခဲ့လို့တို့ငါ့ကိုမုံသွားတယ်ဆိုင်အောင်တဲ့သည်နာဘူးကြာကူကြီးတို့ဖြစ်သွားတယ်အဲ့ဒါကြီးဖြစ်သွားတာပေါ့အဲ့ဒါအများဆုံးပဲကြုံခဲ့ရကောင်းမလေးရဆိုတော့အခုကပရိသတ်ကကြီးတာငယ်တာရွယ်တာအကုန်လုံးတက်ကြီးပိုင်းကအစပေါ့ဟိုးကလေးအရန်ချက်သွားပြီဦးဆိုင်တို့ကိုချက်သွားပြီအဲနောက်တစ်ခုကဦးဆိုင်ကကားကြီးလက်ရိုက်ခဲ့တယ်ဗီဒီယိုပေါ့ဗီဒီယိုခက်ကောင်းတဲ့အချိန်တော့ဒါရိုက်တာစပြူထုံးကိုတက်လွန်ရိုက်တဲ့ကားမှာ1 2ပေါ့သူတို့ကအဲဇက် 1 2ပေါ့ 1 2ရိုက်တော့ဇင်မာဦးပါတယ်ဇင်မာဦးရဲ့အဲဟိုဥစားပါတာပေါ့ဒီပါတော့လွန်မိုးတို့လွန်မိုးပေါက်ဆာအဲ့လိုပဲရှိရရိုက်တော့ဦးဆိုင်ဒီအဲ့မှာ1 2မှာကားနံပါတ်ဖွေးတွေ့တော့ဖောက်တော့ဝါဆက်ဝင်းစံတော့ဖွေး1 2ဆိုလာတော့အဲ့တော့ဦးဆိုင်အောင်တင်းကိုလည်းဟိုဇင်မာဦးကိုပေါ့မာနကြီးတဲ့အမျိုးသမီးကိုမာနရိုက်ချိုးတာပဲသူ့လူလူများပြီဆိုရင်ခိုင်းတာငါဖနာတိုက်ပေးစားပါတယ်အဲ့လိုလုပ်တာဒါ
Kau ayi sebenarnya utan lah, kau dudia asyik siapa? Panama siapa? Ewah utan tu, utan tu, utan tu sebab usah semua. Dudia siapa? Usah ya, dudia siapa? Sebenarnya kau utan lah, tu nanya aja. Usah ema kereta bahaya leh so, kau zomu so de, nama apa? Kereta lewat apa? Payah tadi ya, ne doain. Usah ane lo mesti. Kau zomu so de, kereta lewat apa? Pada leha, ku kau semua labi bahaya lupa. Usah ye nuah, oh di nak kau ye bebe mah, melisi ye le, melisi ye. Alah si dah, aku jadi mego usah piu belai dah, piu belai dah. Ha, saya ni semhau tuhi bahaya dalam nyawa, nauca lah wo, jadi di mana jadi. Loja na saya ni seko loja dah piu mel mah bahu, tuhi boh biasa lah. Alah lo terapiau nauca lah wo. Aku kata, macam ni, macam ni, macam ni, mesti juga cila ram tu so percaya lah. Air percaya ni ada belu leh so, mana yang awak ni, mana mi mizan macam ni, macam ni cila percaya malam so, percaya tu aku ni nama siang awal, aku macam siang awal ni biasa, eh, ada mewah percaya.